ဒီဒိဋ္ဌိနဲ့ဝီဇိကိစ္စအမြင့်ပြောက်ပဲဒီဒိဋ္ဌိကကံကံအကျိုးကိုမသိဘူးပြီးတော့ငါငါလို့ဒါမှတ်ယူနေတဲ့ဒါเนาะငါဆွဲငါဆွဲအဲ့ဒါလည်းအယူမှားပဲเนาะငါဆိုတာမရှိဘူးအဲ့ဒါကရှိတယ်လို့အခုရှားတို့ကဆွဲနေကြတာကိုเนาะအဲ့ဒီငါဆွဲဆိုတဲ့တက္ကရာဒိဋ္ဌိရဲ့ပြီးတော့ဒီဝီဇိကိစ္စအမြင့်ပြောက်ပယ်လိုက်တဲ့တွေ့အဲ့တော့သောတာပန်ဖြစ်သွားတာနဲ့အဲ့ဒါအပေတကားပိတ်တယ်လို့ခေါ်တယ်နော်အပေမကြတော့ဘူးအပေကြနိုင်တဲ့ကြံတဲ့ကိလေသာရဲ့အကျဉ်းစားနော်အဲ့ဒီနော်အာနိသင်နဲ့လည်းအကုန်ပယ်တာအကုန်ပယ်လိုက်တဲ့အခါကျတော့အဲ့ဒါနိဗ္ဗာန်ချမ်းသာလဲကြိုက်တဲ့လောက်ခံစားနိုင်တယ်အဲ့တော့နိဗ္ဗာန်ချမ်းသာကတော့အတုမရှိအကောင်းဆုံးချမ်းသာပါနောက်ကဇန်ချမ်းသာတဲ့တောင်အများကြီးတာတဲ့ချမ်းသာဖြစ်ပါတယ်နော်ဒါကြောင့်ဆရာတို့ဗုဒ္ဓဘာသာမှာကအဲ့ဒီချမ်းသာမျိုးကကြိုးစားလိုက်ရင်ဒီဘဝတွင်ရနိုင်တယ်ဗျာနော်အခုဒါဖောက်တော့ရမှာမဝိပဿနာရှုပြီးသွားတဲ့ပုဂ္ဂိုလ်တွေတော်တော်များများရှိနေပါပြီ။နော်တချို့ကတိတိကျကျရှုသိနိုင်သွားပြီးတော့နိဗ္ဗာန်တကယ်မြင်တဲ့လူတွေကြတော့ဒါသောတာပန်ဖြစ်တာပဲ။နော်သောတာပန်ဖြစ်သွားရင်တော့ဒါသူတို့ဖို့မှာပြီးအပေတကားပိတ်တယ်။နိဗ္ဗာန်ချမ်းသာကြိုက်တော့ခံစားရတယ်။နော်အဲ့တော့ကနောက်ထပ်ဒီလူဘဝနတ်ဘဝဖြစ်ချင်းလဲနောက်ခုနှစ်ဘဝဖြစ်နိုင်သေးတယ်။ပြီးတော့မှနော်ဒီပါဒီဗျမာတွေဖြစ်ပြီးတော့မှနိဗ္ဗာန်ကိုသွားလို့ရတယ်။နော်အဲ့တော့လူဘခုနှစ်ပါးတော့နေနေလို့ရသေးတယ်ဆိုရင်မုဟင်္ဂါလည်းစားလို့ရသေးတာပေါ့လေဗျာနော်အဲ့ဒီစကိုရီယန်ဇာကာလည်းကြည့်လို့ရသေးတာပေါ့ဗျာနော်ကဲအဲ့ဒီတော့ဒါလူရင်းကအဲ့ဒါပဲနော်ဆရာတို့ဗုဒ္ဓမြတ်စွာဘုရားကနော်ဒီနော်ဆရာတို့တရားအားလုံးရဲ့စိတ်ဒီမှာဒီလောဘဒေါသမောဟတို့ကအမြဲတို့ကနော်လွှမ်းမိုးနေပြီးတော့ကျားတို့ကအဲ့ဒါနော်ဒီစိတ်မချမ်းသာဘူးစိတ်ဆင်းရဲတယ်ဆိုတာသူတို့ကြောက်ပဲအဲ့တော့စိတ်မချမ်းသာစိတ်ဆင်းရဲဆိုတာသူတို့ပဲသူတို့ရှိနေတဲ့မြတ်ကာလပတ်လုံးအဲ့တော့တကယ်ချမ်းသာစိတ်ကိုကမရပါဘူးနော်ပြီးတော့အပေမလွတ်ပါဘူးနော်အပေကကြကြရမယ်ဖြစ်ပါတယ်နော်ဒါကြောင့်သူတို့ကိုပယ်သတ်နိုင်ခြင်းဒီဒါအရေးကြီးဆုံးပဲတဲ့ဘဝမှာဒါကြောင့်ဆရာတို့အတွက်အရေးကြီးဆုံးကအဲ့ဒီလောဘဒေါသမောဟကိလေသာပယ်သတ်ဖို့ပဲဒီသုံးကောင်မပြမပယ်လိုက်နိုင်တာဒါသူ့ရဲ့နော်သူ့ရဲ့ဟိုအပေါင်းပါတွေပါအကုန်ပယ်ပြီးသားဖြစ်သွားပါတယ်နော်အဲ့ဒီလောဘဒေါသမောဟတာမှတ်ထားပါဗျာဒီကောင်ငါတို့ရဲ့ရန်သူပဲဆိုတဲ့ဟာလေနော်ကဲကောင်းပြီအဲ့ဒါပြီးတဲ့ခါကျရင်ဆရာတို့နော်ဒီမာတိကာကြော်လိုက်ပြီးတော့ဒီဒန်းကိုသွားလိုက်ပါမယ်စာမျက်နှာ23ရောက်သွားပါတယ်နော်အဲ့တော့မာတိကာကလည်းတော်တော်များတာနော်အဲ့တော့ဏ္ဍံမှာနတ်သားရဲ့လျှောက်ထားချက်နဲ့ရှားတို့စထားပါတယ်။သာဝတိပီဆိုတော့နော်ဇေဒဝန်ကျောင်းဖြစ်ပါလိမ့်မယ်။အဲ့ဒီမှာမြတ်စွာဘုရားတရင်သုံးနေတဲ့အခါတဲ့ညသန်းကောင်ညာအချိန်မှာနတ်သားတယောက်နော်ချင်းကပ်လာပြီးတော့လျှောက်ထားပါတယ်။အဲ့တော့နတ်သားတွေကလည်းနော်သူတို့ကအဲ့လိုသန်းကောင်အချိန်မှာလာတာလူကြီးတိတ်ဆိတ်တဲ့အချိန်အဲ့တော့လူတွေရဲ့အနာသူတို့မခံနိုင်ဘူးတဲ့ဗျာနော်အဲ့တော့သူတို့ကတော့လူတွေတိတ်ဆိတ်တဲ့အချိန်မှပဲသူတို့ကလာကြတာကဲအဲ့တော့သူလျှောက်ထားတဲ့ဟာကနော်အင်မတန်ကောင်းပါတယ်အဲ့တော့အရှင်ဘုရားတဲ့အကျဉ်တဏှာဆိုတဲ့ကွန်ရက်တည်တဲ့အတွင်းမှလည်းဖွဲ့ရှက်တတ်တယ်အပမှလည်းဖွဲ့ရှက်တတ်တယ်အဲ့ဒီအတွင်းပရှုပ်ထွေးအောင်မြေရက်ဖွဲ့ရှက်တတ်တဲ့အဲ့ဒီတဏှာနော်တဏှာအမြင့်ချက်တွေကိုဘယ်သူဘယ်လိုဖြေရှင်းနိုင်ပါမလဲဆိုပြီးတော့မေးတယ်နော်အဲ့ဒီတဏှာကသူ့ကိုယ်ရာရှာလို့ပယ်နိုင်ဒီတဏှာဆိုတာဒီလောဘပဲနော်လောဘကူပဲတဏှာလို့လည်းခေါ်တယ်ราคะလို့လည်းခေါ်ပါတယ်နော်အဲ့တော့တဏှာလောဘပေါ့ဗျာအဲ့တော့တဏှာကတော့အဲ့ဒါလောဘကနော်ကာမဂုဏ်တွေကိုလိုချင်တယ်သူ့ရဲ့တဘာဝကကာမဂုဏ်တွေကောင်းနေဆိုရင်သူကနှစ်သက်တယ်တတ်မဲ့တယ်လူချင်းတယ်မငွေဆိုရင်လည်းပဲကာမဂုဏ်တွေအလုံးကိုဒါခံစားနိုင်တယ်ဆိုရင်လူချင်းတယ်ရချင်းလူချင်းတယ်နော်အဲ့မှာသူကတကူအာနာတွေလည်းလူချင်းတယ်အဲ့ဒါလောဘတွေကြီးပဲနော်ပေါ်ပူလာဖြစ်ချင်းတယ်မှာကိုချစ်သူနဲ့ကိုချစ်သူကပိုင်ဆိုးချင်းတယ်ဆိုတဲ့ဒါလောဘပဲနော်လောဘပဲအဲ့ဒါလောဘကရှာသူအလုံးကိုဒါအများဆုံးသူကခြေလဲနေတာပါနော်ဒါကြောင့်မာကန္တယုံဆရာတော်ကစာစပ်ပေးထားပါတယ်ဗျာကောင်းပါတယ်လူတို့နေရာ
ဤကဘာတဏှာအုပ်ဆိုးသည်ဆိုပြီးတော့အဲ့ဒီတဏှာပဲနော်လူတို့နေရာဤကဘာတဏှာအုပ်ဆိုးသည်တဏှာစေယမနေသာဖွေရှာဆက်ရသည်ရသည်ဥစ္စာချစ်သူပါစုခွာသွားရမည်ခဏပဲဗျာချစ်သူနဲ့နေရတယ်ဆိုတော့ခဏပဲနော်ပြီးရင်သေးတဲ့ခါကျရင်သူလှမ်းသူသွားကိုသားပဲရောက်ပန်းကြလည်းမသိဘူးဆိုတော့နော်ကဲကောင်းပြီအဲ့ဒါလို့နော်သူကလာပြီးတော့ပြောလိုက်တာဒီတဏှာကရှားတို့အများဆုံးခြေလေတာတဏှာပဲနော်တဏှာကခြေလေတယ်အဲ့တော့ဒီတဏှာကွန်ရက်ဆိုတာကမှဝါယုံမှာပေါ့နော်ဝါယုံဝါချုံတခုကြည့်လိုက်ရင်အကိုင်းခက်ပြီးရောရှက်နေတဲ့ပုံစံမျိုးပေါ့လေနော်ဒီတဏှာကကိုကကာမဂုဏ်အာယုံအမျိုးမျိုးကိုသူကနှက်သက်တတ်မဲ့တာကိုနော်သူကနေပြီးတော့ကဲဆိုပါတော့ဒီအင်ကြီးလှလာကိုတတ်မဲ့လိုက်တယ်ဆိုရင်အဲ့ဒီမှာတဏှာကနေပြီးတော့ဒါနှက်သက်တယ်တတ်မဲ့တယ်တလူလာတာနှက်သက်ပြီးရင်တတ်မဲ့တယ်ဆိုရင်တတ်မဲ့သွားရင်အဲ့ဒါနှောင်ကျိုးပဲနော်တန်ရိုးစင်နှောင်ကျိုးပဲခေါ်တယ်ကိုကများများချစ်လေးလေးအဲ့ဒါပို့ပြီးတော့ကိုဆွဲတာရစ်နှောင်ရစ်ပတ်လေးလေးပဲပေါ့ဗျာနော်အဲ့တော့ကိုနှက်သက်တဲ့အရာတွေအများကြီးမရှိဘူးလားအဲ့ဒါအလုံးနှောင်ကျိုးတွေကြီးပဲကိုချီထားတာတွေပဲနော်ဒီနှောင်ကျိုးတွေကြီးပဲအဲ့တော့ကိုရဲ့ခန္ဓာကိုယ်ကိုရဲ့အတွင်းပစ္စည်းကိုပိုင်နာတဲ့ပစ္စည်းဥစ္စာတွေကိုနှစ်သက်တတ်မဲ့တယ်သူတစ်ပါးရဲ့ခန္ဓာကိုယ်တစ်ပါးရဲ့ပစ္စည်းဥစ္စာဒါတွေလည်းကိုကနှစ်သက်လို့ခြင်းတယ်အဲ့ဒါအတွင်းနော်အတွင်းပတ်အဲ့ဒါမှာသူကလိုက်ပြီးတော့ဖွဲ့ရှက်တယ်ဆိုတဲ့ဟာအဲ့တော့ဝါချုံကြီးတို့ရှုပ်ထွေးအောင်ဖြစ်နေအောင်ရှုပ်ထွေးတာအဲ့ဒီတဏှာလောဘကြီးဘယ်လိုလုပ်ပယ်ရှင်းရမှာလဲဆိုအဲ့တော့ဖယားကနော်ဟိုးအောက်ဆုံးမှာပေးထားတဲ့လင်္ကာပေါ့လေတီလေပလိတ်နော်ပဋိဌာယနရောတပင်ညောဆိုတဲ့အဲ့ဒီဒီပါဠိနှစ်ကျောင်းနဲ့အဖြေပေးပါတယ်အဲ့ဒီအဖြေကိုစာမျက်နှာ24မှာပေးထားပါတယ်နော်ပရိသန္တိနေစဉ်ကလေးကတဲ့တိဟိတ်ပရိသန္တိဖြစ်ပြီးတော့ကမ္မဇပညာပါရှိတဲ့သူဟာတဲ့တီလာကိုဖြူစင်အောင်စောက်ထိန်တယ်ကိလေသာတွေကိုလည်းပူပင်ချောက်သွေ့သွားနိုင်လောက်အောင်လှုပ်လာရှိတယ်စခြင်းမဲ့ကိလေသာကိုတားမြစ်နိုင်တဲ့ပညာလည်းရှိတယ်အဲဒီလူကစိတ်တည်ခြင်းမှုတမာတိကိုထူထောင်ပြီးတော့ဝိပဒနာပညာကိုဒါဖြစ်ပွားအောင်ဒါကြိုးစားအားထုတ်နေတယ်ဆိုရင်တဲ့ကိလေသာအမြင့်ရှက်အားလုံးကိုဖြည့်ရှင်းနိုင်ပါတယ်ဆိုပြီးတော့ဘုရားကပေးပါတယ်အဲ့ဒါကိုနော်အောက်မှာဆရာတို့ကအဲ့ဒါပြန်ပြီးတော့ရှင်းပြီးတော့ရေးပြထားပါတယ်အဲ့တော့အဲ့ဒီဂါထာရဲ့လူချင်းအချင်းချင်းဆိုပြီးတော့6ချက်ပေးပါတယ်တစ်ကပရိသန္တိနေစဉ်ကလေးကတိဟိတ်ပရိသန္တိဖြစ်ပြီးတော့ကမ္မဇပညာပါရှိတဲ့သူဖြစ်တယ်ဆိုအဲ့ဒါဘာပြောတာလဲနော်တိဟိတ်ပရိသန္တိဆိုတော့ဘာပြောတာလဲနော်ဒီဆရာတို့လူတွေနတ်တွေအလုံးကမဟာကုသိုလ်ကံကြောင့်နော်အဲ့တော့အတိတ်ကလုပ်ထားတဲ့မဟာကုသိုလ်ကံတကံကြောင့်လူဘဝလာဖြစ်တာလာဖြစ်တဲ့အခါကျရင်ဒီမဟာဝိပဿစိတ်ကပရိသန္တိစိတ်ဘဝင်စိတ်သုတိစိတ်အဖြစ်ဆောင်ရွက်ပါတယ်နော်အဲ့တော့စပြီးတော့ပရိသန္တိတည်တာလေအဲ့ဒါမဟာဝိပဿစိတ်ပဲအဲ့တော့ဆရာတို့ကမဟာဒီမဟာကုသိုလ်စိတ်က၈ပါးရှိတဲ့အ ਨੇ ကညာနသမယုတ်ညာရှင်တာ၄ပါးညာနဝိပယုတ်လို့ခေါ်တဲ့ညာမရှင်ဘူးပေါ့လေအဲ့ဒါ၄ပါးရှိပါတယ်အဲ့ဒီအတိုင်းပဲမာဝိပ္ပစိတ်မှာလည်းညာနသမယုတ်၄ပါးညာနဝိပယုတ်၄ပါးအဲ့တော့ညာနသမယုတ်เนาะမာဝိပ္ပစိတ်နဲ့ပရိသန္တိတည်တဲ့လူဟာအဲ့ဒါညာနဆိုတာညာပဲเนาะသမယုတ်ဆိုတာတပေါင်းနဲ့ရှင်တာပေါ့ဒီပရိသန္တိစိတ်နဲ့တပေါင်းနဲ့ရှင်ဖြစ်တာအဲ့ဒါပရိသန္တိညာပါတဲ့ပုဂ္ဂိုလ်လို့ခေါ်ပါတယ်နော်အဲ့တော့ညာနာဝိပယုတ်စိတ်နဲ့ပရိသန္တိသွားတည်တဲ့လူကြတော့ပရိသန္တိညာမရှိဘူးလို့သူတို့ခေါ်ပါတယ်နော်အဲ့တော့ဒီပရိသန္တိညာရှိတဲ့လူမရှိတဲ့လူဘာကွာသွားလဲညာထက်တာနဲ့မထက်တာနဲ့လည်းကွာပါတယ်နော်ရှားတို့ကမှတက်ကတူတဲ့ရင်လည်းပဲဒါတိဟိတ်ပုဂ္ဂိုလ်ကတော့ညာထက်တယ်အဲ့တော့ဒွိအဒီဒွိဟိတ်ဆိုတာညာမပါတဲ့လူပေါ့လေဟိဟိနကုရှိရင်ဒွိသုံးခုရှိရင်တိတလို့ခေါ်တာ哦တိဟိဆိုရင်ဟိသုံးခုဟိသုံးခုဆိုရင်ကောင်းတဲ့ဟိသုံးပါးလုံးပါတယ်အလောဘအဒေါသအမောဟเนาะအဲ့တော့ဆရာတို့စီမှာ
Dadia, see the day, baby. Shadow Satan, a shinine, see the day, baby. No, at all, do you see the day, dear? Shadow ya, ye do it, baby. Pier on shadow two tongue, yare. No, at all, Sharuga, my two tongue, ne kajaro. Loba, doza, moha, gabe, lombu, nida. At all, dao, loba, no, loba, tanasi, amanita, puisha, sandiada. No, at all, the chain, oh, she has sandiada, da. Guru Adago, Guam, two down Dalu Bob, ya. A good payaga, that two down and knee beat up, babe. Not two down and knee. Dajo Eddie Bredan, the Dira, let Dihe Bugu, Shimale Nya, Eddie Zanyana in the Mepu Yana in the Dibuama. Dihe Bugus and Mayana in Budevia. No Dajo Shadow Gudo, look dying, Eddie Nyampa on Lutabo, ye chibare. Not on Nyampa on Lubu, Lulua Malesu. Babelo, Lugudo, Loyen, the Gudo can, the neighbor Yau Yang, John Pipazi, the Lula Nalundwe. No, Ida may bone your neighbor, not that bissel hot two bolly. No, the neighbor Yau Yang, John Toba Pipazi, so in that young Babi Pipabade. Era Jara, Parami Gudo, look for it. No, at our neighbor suit down lying at Parami Gudo Pipwad. At our Parami Gudo's or our ballet, neighbor Yau, to a Toba to a bean I net teach you beat it. Piro di jama go jumu bibla, pira be. No da jo pu yadwar at the bomb you go, ya, neban yawde ti yadwar. Ha, no di, di kong huja, no di umma dandi, suit down the loo. No dua, don't ne, dua, no di chong kam biro ma, edi, what do was ali, dua, no dua ya later era, what domelele loo de kajaro, yahanda ba. No ero, tinga. Tenga at a cool can lay yard. At a tinga machine and a day early by papi or lara at a caradua indri emnanchida. At a tweed a cajaro, duani, soup like devia, dear woko. No, every man do a soup down a basu down the Pilia boa daima, a la zoom you to me pia balu e devia. No, palauti ladle. Two good twin and you that you to dead tigo slavazi devia. Edo suit out a cajaro, Babjilla said, Era Tanya Shirabe. Not Tanya Shirabe. Edo suit down at Dime Chipare, Uma Dandi Bamas and Duata, Twitter Yogjari, Yudo de Tipjari, Emnan Lara, no Eddie Tipjari. Edo Edaluha Magangu, not the bomb you are da. Edo Gonsunga Niban Yabalu, Iluda, suit down later, Gonsuma. Edo Niban Yau de Tigo, a true separate Yadwabare. Edito Gamaza Pina, Shima Lebe, no Dibuama, Tokden Nimbari, the Luzoye, no Ero, Narudri, Jodudri, Jamaru de Riga, Duhela, Duhela, but the Lutia Valles of whatever you. Ero Gudo, Gudo, Diari, my sick barley, as we know that Dhe Chipu of Miani Babi. Era no da gua sia tin twa da le na le nai ne so yin no da ti hai paw bya no era na ma le ti bu so yin no le da chu sa paw le bya chu sa na le aw no lut paw le no era a tei ga gua dui hai la da no a dik ga ma hou pu sia myin na di bwa ma nga ku tu lut pu a da a dik ga be no a dik ga be ku tu lut pu a da jaw nga a ku ku tu lut yin ti hai ku tu phit aw nga lut me da yee chi da be No, that look to I and Dihe Gudo. At all, go a Dihe Bugu, Chicken, and Dibwa Malego, Menyan Punyan Yajin Yadoma Bobia. My Yayan Lebe and Nabuazuina at a Dihe Bugu, Pibro, Lulu Line Yara. No, Lulu Line to a Yama Babe. Okay, call me. Not do I at all, Kamazanyan Bahame. Tila Chima Gonzo, Saudi Yame. Namadu, Gili Dagu, Puban Chokanzi, Dade. Lula, Wiria, Shide, Sureha. Ero, Wiria Akauma lebe, not the Gili Dari, what name Naina Ubia. Umajaru dea atu de Surehaga. No Kanada Pulina atu in it, San Baluma Mayabu. No gua Wiria Kauma de Kareka era. Sharu O Tina Chong of Popular Mi Mipo Yaujalu Poli. No Mipo Yaujala era di Tina Chong Puni at the Kare Pula Bees, we know Yala in Babjadom. Idwama Bobya,
เนาะอีทวายเนาะมีไม่อยากอูบ่เอตโลไปปลุกย่าไล่ปลุกย่าไล่บีบ่รอบ่ไม่อยากอูเนาะเออกูอ่ะเอ้อปูลาเลเลเอ้อเสร็จไปแล้วปลุกเลเลไปบ่เปียเนาะไอ้หลูจาได้กะมามีป่วยได้ที่ผิดตาเออกิเลสาโหหน่ิ่นแน่กะแลไอ้ตะโบမျိုးบาเปเนาะနောက်တကနံပါတ်4ဟာစัจจမဲ့ကိလေသာတားမြစ်နိုင်တဲ့ပညာလည်းရှိတယ်အဲ့တော့ကိစ္စအလုံးစုံဆောင်ရွက်တတ်တဲ့ပါရိဟာရိယပညာလည်းရှိတယ်ဆိုပြီးတော့အဲ့တော့ဒီပညာကတော့အခုရှားတို့သင်နေတာဒါဒီအတိညာပညာရအောင်လုပ်နေတာပါပဲเนาะဒါဒီကိလေသာတွေပယ်နိုင်တဲ့ပညာပဲဘုရားရဲ့တရားကကိလေသာပယ်တဲ့တရားเนาะအဲ့တော့ဘုရားဟောတဲ့တရားအလုံးဒီတဲ့ဥတီချက်တစ်ခုပဲရှိတယ်အနှစ်သာရတစ်မျိုးပဲရှိတယ်တဲ့လို့ကောက်နဲ့ချက်ပါတယ်ဘာအနှစ်သာရလဲလို့မင်းဝိမု ക്തി ရတ္တလို့ခေါ်တယ်ဝိမု ക്തി ဆိုတာကတဏှာဝတ်ဆဲရမှာလွတ်မြောက်ခြင်းလို့ခေါ်ပါတယ်ဒါဘုရားဟောတဲ့တရားအလုံးကအဲ့ဒီဥတီချက်တင်းပဲဟောတာပဲเนาะဒါဘုရားတရားကိုကအာထုတ်လိလာမှတ်သားရတယ်ဆိုတဲ့ဟာဒါเนาะကိုကကိလေသာပယ်နိုင်အောင်ဒါလိကျင့်နေတာပဲလို့တလို့ဒါမှတ်သားပါနောက်တကနော်နံပါတ်5ကြတော့စိတ်တည်ကြည်မှုတမာတိပွားမေအဲ့တော့တမာတိမပါဘဲနဲ့မရဘူးနော်အဲ့တော့တမာတိကစိတ်ကိုတခါတည်းနော်စွန့်အားကြီးအောင်လုပ်ပေးတာအဲ့တော့ဆရာတို့ကအဲ့ဒီတမာတိထူပြီးဘာလုပ်ရမလဲဆိုရင်အထူးရှင်းရှုမြင်မှုဝိပဿနာပညာပွားများရမေဆိုအဲ့တော့သီလတမာတိပညာနော်ဒါသုံးခုပါတယ်နောက်ဘာပါသေးလဲအဲ့တော့အောက်မှာသူပေးတာပညာ3မျိုးတောင်သူထည့်ထားတယ်တစ်ကကမ္မဇပညာเนาะဒါမွေးကလေးကပါလာတဲ့ပညာနှစ်ကတော့နံပါတ်4မှာเนาะအစကျင်ဘက်ကိလေသာကိုတားမြစ်နိုင်တဲ့ပညာပြီးတော့ကိစ္စအလုံးစုံဆောင်ရွက်နိုင်တဲ့ပညာပြီးတော့နံပါတ်6မှာတခါဝိပဿနာပညာဆိုတော့ပညာ3မျိုးเนาะပညာ3မျိုးဆိုပေမဲ့အဲ့တော့ဒါရှားတို့ကเนาะဒီဇံရအောင်အထုတ်တရင်ဒါအဲ့ဒါကဇံရနိုင်တဲ့ပညာကဖြစ်လာတာပေါ့ဝိပဿနာအထုတ်တတယ်ဆိုရင်လားဝိပဿနာပညာဖြစ်လာတာပဲပေါ့နော်အဲ့တော့ဒီပညာကအမှန်အရေးကြီးပါတယ်သီလသမာဓိပညာနဲ့ဒါကိလေသာတွေအလုံးပယ်တတ်နိုင်တယ်ဆိုပြီးတော့ဘုရားနော်ဒါဖြည့်ရှင်းပါတယ်ကဲနောက်တစ်ခါအဲ့ဒီနောက်တစ်ပိုက်မှာဥပမာပေးထားတာကယောက်ျားတူကမြေကြီးပေါ်မှာရပ်ပြီးတော့တဲ့ကောင်းစွာသွေးထားတဲ့မြတ်မြတ်ထက်တဲ့ဓာလက်နဲ့ကိုကင်ချီပြီးတော့ရှုပ်ထွေးမြေးရှက်နေတဲ့ဝါယုံကြီးကိုခုတ်ထွင်ရှင်းလင်းနေဆိုရင်မရှင်းနိုင်ဘူးလားရှင်းနိုင်ပါတယ်เนาะအဲ့တော့အခုကဓာကတော့အဲ့တော့တမ္ပတိဓာထက်ထက်ရရင်တော့ကောင်းတော့ပေါ့လေအဲ့ဒါတမ္ပတိဓာထက်ထက်ဆိုတာကအဲ့တော့ရှာတို့ကဒီဇန်တမာတိရထားတဲ့เนาะအဲ့ဒါနဲ့ဆိုရင်တော့ပိုကောင်းတော့ပေါ့လေအဲ့တော့တံပြောဓာဆိုတဲ့အခါကျရင်မတမာတိကမခိုင်ဘူးပေါ့ဗျာတမာတိကယော့နေတယ်ဆိုရင်အဲ့တော့ဓာကတုံတုံသွားတော့ဘာလုပ်နေရလဲပြင်းပြတော့ချက်တန်ရသွေးနေရတယ်ဆိုတော့တုံတဲ့ဒါခုတ်လို့ပဲကုန်ဘူးပေါ့လေဓာထက်ထက်ဆိုရင်တကားတဲ့ခုတ်လိုက်ဆိုတော့နော်ဒါတကြောတဲ့နဲ့တကားတဲ့ရှင်းလိုက်နိုင်တယ်ဆိုတဲ့သဘောမျိုးပေါ့အဲ့တော့အဲ့ဒီအတိုင်းပဲတဲ့သီလဓီဟူသောမြေပေါ်မှာကောင်းစွာယက်တည်ပြီးတော့ဝိပဿနာပညာလက်မြက်လက်နဲ့ဓာတန်လျက်ကိုတဲ့ဝိရိယဓိဟူသောအာဖြင့်မြဲမြဲကင်ဆွဲပြီးတော့ကတဲ့ကိစ္စအလုံးဆောင်ရွက်တတ်တဲ့ပါရိဟာရိယပညာဆိုတဲ့လက်ဖြင့်မြောက်ချီပြီးတော့မိမိတရံမှာကြာရောက်နေတဲ့တဏှာကွန်ရက်အရှုပ်ထွေးတွေကိုခုတ်ပိုင်းဖြတ်မယ်ဆိုရင်ကောင်းစွာရှုပ်နော်ပယ်တတ်နိုင်ပါတယ်ဆိုတာဘုရားတို့ဖြည့်ပေးလိုက်ပါတယ်အဲ့တော့ဆရာတို့နော်ဒီကိလေသာတွေအကုန်ပယ်တတ်နိုင်ဖို့ကဆရာတို့ကြိုးစားဖို့မကောင်းဘူးလားနော်ဒါကြိုးစားလိုက်မှပဲအဲ့ဒါဆင်းရဲကလုံးဝကုန်ခန်းသွားမှာပေါ့လေဆင်းရဲခြင်းအကြောင်းအလုံးဒီကိလေသာတွေပဲပြီးတော့ကဘာတစ်ခုလုံးမှာမတရားမှုတွေအလုံးတွေလည်းဘာလဲလို့မေးရင်အကြောင်းရင်းကဒီသုံးပါပဲနော်ဒီသုံးပါးကိုမပယ်တတ်နိုင်သမျှကကဗတ်ငိမ့်ချမ်းကြီးရနိုင်ပါမလားနော်အခုဆိုရင်လည်းတိုင်းပြည်အများကြီးမှာဒါနော်ဒါကစစ်တိုက်နေကြတာတတ်နေကြတာပဲရှာတို့မြန်မာပြည်မှာလည်းတတ်နေတုံးပဲဖြစ်နေတာပဲနော်အဲ့တော့ဒါဒီလောဘဒေါသမောဟပဲအခြေခံကတော့ဒါပဲဒါကြောင့်နော်အာလုံးကတော့၅ပါးတိလာတော့မြေအောင်ဆောက်တန်းစမ်းပါဆိုရင်ဘာဖြစ်သွားမလဲ
ကဘာငင်းချမ်းကြီးချင်းချင်းရပါတယ်နော်နမောလည်းမေတ္တာတာပို့ကြနော်မေတ္တာစိတ်တာထားကြတယောက်နဲ့တယောက်ဘယ်သူမှထိခိုက်နှင်းအောင်မလုပ်ကြဘူးဆိုရင်အဲ့ဒါညေကိုလိုပဲနော်ကွာသဘောသဘောပိုက်နေကြမယ်ပေါင်းတင်ကြမယ်ဆိုရင်ကဘာငင်းချမ်းကြီးမရဘူးလားရပါတယ်နော်ဒါကြောင့်အဲ့ဒီလောဘဒေါသပယ်နိုင်တဲ့ဟာဒေါသပယ်နိုင်တာမေတ္တာပဲနော်မေတ္တာပဲအဲ့တော့ရှာတို့ကငါးပါးသီလစောက်တည်တာလဲမေတ္တာ
ဒီဒိဋ္ဌိကကံကံအကျိုးစိတ်မဆိုးရဘူးလေဗျာเนาะချင်းကရင်လေကွာစိတ်မဆိုးရဘူးလေဗျာเนาะချင်းကရင်လေစိတ်မဆိုးရဘူးအဲ့ဒါစိတ်မဆိုးရဘူးဆိုတော့ဘာလို့ရလဲသီခံရတယ်သီခံပြီးတော့ခွေလွတ်နိုင်ရတယ်เนาะအဲ့ဒါသီခံခြင်းညအမြဆုံးတရားတဲ့အဲ့ဒါဖရာခန္တီတရားလို့ခေါ်တယ်เนาะအဲ့ဒီခန္တီဆိုတာလေအဒေါတာပဲအဒေါတာပဲ ခွေလွတ်နိုင်နေဆိုတဲ့ဟာလေးပဲဒါအမှန်တမ်းမြတ်တဲ့တရားလို့ခေါ်ပါတယ်။နော်မှာခရိယန်နေဆိုရင်တို့ကခွေလွတ်တာကိုတို့အမှန်တမ်းဂုဏ်ယူတယ်။နော် forgiveness is divine လို့တို့တို့ခေါ်တယ်။နော်ဒါကြောင့်ရှာတို့ကအဲ့ဒါမေတ္တာတရားပဲမေတ္တာတရားအမှန်တမ်းထိရောက်ပါတယ်။နော်သိကောင်းပါတယ်။ကဲအိုးအောက်ကဝိသုဒ္ဓိရဲ့အဓိပ္ပာယ်ပေးထားပါတယ်။ဝိသုဒ္ဓိဆိုတာဘာလို့ ရာဂစတဲ့အငြိအကျင်းနဲ့ဒုစိတ်စတဲ့အငြိအကျင်းတို့မှထက်ဝန်းကျင်စင်ကြယ်တဲ့နိဗ္ဗာန်တဲ့ဝိသုဒ္ဓိကပြီးတော့အရထဖို့နိဗ္ဗာန်လို့ခေါ်တယ်အရထဖို့ရရင်လည်းနိဗ္ဗာန်ရတာနဲ့တူတူပဲเนาะအဲ့တော့မေဂကကြတော့အဲ့တော့ရခြင်းရဲ့အကြောင်းလမ်းကြောင်းလို့ရှာလို့ခေါ်တယ်ဒါကြောင့်ဝိသုဒ္ဓိမေဂလို့ပြောရင်အဓိပ္ပာယ်က ကိလေသာအညစ်အကြေးတို့မှကင်းဝေးစင်ကြယ်တဲ့နိဗ္ဗာန်ကိုရခြင်းရဲ့အကြောင်းနိဗ္ဗာန်သို့ပို့ဆောင်တဲ့လမ်းကြောင်းလို့သိပါเนาะဒါကြောင့်ဖရာကဒါတကြောင်းသီးတော့လမ်းလို့ပြောပါတယ်ဗျာတခြားလမ်းမရှိပါဘူးတဲ့เนาะသူကိုယ်တိုင်းဒါတွေ့ထားပြီးတော့ဟောတာပါတဲ့เนาะဒါကြောင့်အဲ့တော့အခုဆက်ပြီးတော့ပြောမှာကစာမျက်နှာ25ရောက်ပြီ ဝိသုဒ္ဓိမေကဟောကြားတဲ့ဤအမျိုးမျိုးဆိုပြီးတော့เนาะအဲ့တော့ဖရာကတုတ်တန်နေအများကြီးဟောသွားတဲ့အခါမှာအဲ့တော့သူကတုတ်တန်နေဟောတဲ့အခါမှာတရားနာတဲ့ပုဂ္ဂိုလ်ရဲ့เนาะသူ့ရဲ့ပါရမီအည်သွေးဉာဏ်အည်သွေးကြည့်ပြီးတော့လိုအပ်တလောက်ပဲဟောသွားတယ်အဲ့တော့အပြည့်စုံဟောမျိုးဟောတာမျိုးသိမ့်မရှိဘူးเนาะအဲ့တော့ဒီမှာပြောတယ်လို့ပေါ့နည်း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 တွေပဲသူဟောသွားတာ ဥမာတက်ဆိုရင်ဝိပနာပညာရဲ့အစွမ်းဖြစ်ဟောဖို့ဆိုပြီးတော့တဗ္ဗေသင်္ခါရအနိစ္စာတိယတာပညာယပတ္တတိအထနိဗ္ဗိန္တတိဒုက္ခေအေသမေကောဝိသုဒ္ဓိယတဲ့နော်အဲ့တော့အဓိပ္ပာယ်ပေးထားပါတယ်တဗ္ဗေသင်္ခါရခတ်သိန်းသောသင်္ခါရတရားသင်္ခါရတရားဆိုတာယုတ်နံတရားတွေကိုသင်္ခါရတရားလို့ခေါ်ပါတယ် เนาะအဲ့တော့ဒါကြောင့်ဘုံသုံးပါးမှာရှိတဲ့ယုတ်နံတရားဒီတရားတွေဟာအနိစ္စာတိမမြဲပါဘူးပြီးတော့ဒုက္ခတိဆင်းရဲတွေပါပဲအနတ္တာတိเนาะအဲ့တော့အတ္တမဟုတ်ပါဘူးငါမဟုတ်ပါဘူးသုံးချက်သူဟောပါတယ်အဲ့တော့ဤသို့အကျဉ်းခါ၌တဲ့ယတ္တာเนาะအကျဉ်းခါ၌ပညာယပတ္တတိဝိပဿနာပညာဖြစ်သုံးသပ်ဆင်ခြင်နိုင်တယ်ဆိုရင်အဲ့ဒီအခါ ဆင်းရဲဒုက္ခနဲ့ညှိငွေ့ပါတယ်အဲ့ဒီနေရာမှာဆင်းရဲဒုက္ခလို့ဆရာသွားရေးတယ်အမှန်ဖြစ်เนาะအဲ့ဒီယုတ်နံကနေညှိငွေ့လာပါတယ်ဘာဖြစ်လဲဆိုရင်အဲ့ဒီသင်္ခါရတရားတွေကနော်အနိစ္စဒုက္ခအနတ္တတရားတွေဆိုတာသင်္ခါရတရားတွေဟာဆင်းရဲတဲ့ဒုက္ခတရားရောမဖြစ်ဘူးလားဖြစ်ပါတယ်အနိစ္စတရားလည်းဟုတ်တယ်ဒုက္ခတရားလည်းဟုတ်တယ်အဲ့တော့သူကလည်းဒီမှာเนาะဒီညှိငွေ့တာကလည်းပဲအဲ
ီဖြစ်တာပြက်တာမြင်မြင်လာတယ်ဆိုရင်အဲ့တော့ရှုလေးလေးပူထင်ရှားလေးလေးသိထင်ရှားလာတဲ့ကဟာဒီယုံနာတကယ်အနိစ္စပဲဒုက္ခပဲအနတ္တပဲနော်အဲ့တော့ထင်ထင်ရှားရှားမြင်လာရင်ဒုက္ခပဲဆိုရင်ဆင်းရဲပဲလေဗျာဆင်းရဲပဲမြင်လာတဲ့အခါကျရင်အဲ့တဏှာလောဘမလိုချင်တော့ဘူးနော်သူကဆင်းရဲမှန်သိလို့မလိုချင်ဘူးအခုကအဲ့ဒီဆင်းရဲကိုမမြင်အောင်မောဟကဖုံးထားပြီးတော့နော်ဒါကိုဥမာကာမဂုဏ်အာယုန်ခံစားရတဲ့သာယာတွေဆိုတော့သူကလှုပ်လိုက်တာနော်ကောင်းတဲ့အာယုန်နဲ့ဆုံရင်အဲ့ဒါဒုက္ခကလေးပေါ်တာကို
chanare kanzamu pora, erali kanzani ara charu, the bojani jarabia. No erane le zara charu. Tayo gamagun ayune, a pione on the lupitar. Era bison at the barbu at wabi of it. Tanya chinle on the lunit of it. No. Tayo eri, yunama, nyingui lari, ido nyingui jindire. Aratapu, neba, hudo, widow digu, ya, jin, a jump body. The love to a hold water, the boga, Balu Lua Miles with a da, Pisum Pamabahu. No, at a young nanny, Ning Willa Woos with a Balu Lua Miles with a ma, we better not be yam, yet don't that day. To a demaro, a jingle little be like the body. At a lonely a Pisum of Mababu. No number net, Sam, we better not eat a swamp chip, hobbons, or be dot. Yam me, Edima, yam me, Luma Papu. No, era mata ni ne yami zaninza pinya sa ta we nibana tandi gire a chien kanai vipadana ye a chi gam pide zangulagao vipadana gulagao shide su yene senze to bogo di nibane nizo ado a chi ma di bare ero the nipje bioye no zanya pilu We bada na mamma and shubwani de suyen era neban and nini babi lu da paya hoda. No paya hoda. Da yau zanya raga emmada wanda zia gonda. No ero aguga no di payaga charu megan shippa gunga tila da madi pinya surehaga le megan shippa gu piorabe. No, Megan Shippa Jis in the Aguve, the Lata Madi Pina, Taika Duma Jis in the Ludu Collide. No, Eddie Kunga Bali Pioch and Madiba, you didn't. Megan Shippa Jaro Tijayala. Tama Diti, Kongzwa di Mianjian, Tama Tinkaba, Kongzwa Janzi Jenda, Pinya Dika, Luko Lite. No Biro Ma, Tila Dika, Dumba Subido, Tua, no? Da Dale, or say by my pianere, Dale say by my pianere, so Zari, Sida de Bindi, Pupiana in Goma. Sida de Bimela. Oh, hobi, di out of Naga, and then a tinu yamala, hobi. Ero, tua eri, no, di tungu alebe, tila megan tumba lucore. Tila megan di ne tua para. Era tila, tikave. No tamawasa, kaunzoa, piosu jensura, sozoga sha piore, was the duja libagani, shang jen jembe. Tama kamanta kaunzwa piu lo jen sura kaya duzai tumba ni shom jen naba. Tama a ziwa sura ate mui wanjang sinje jen. Eri ate mui wanjang sinje ra lebe ate mui wanjang ne patte pido. No di mamane zaga limyu. Di makaung ne kuji tia tumyu go shom jen jen pshepare. Era go tila tika lo dwa kobare. No biro ma tama di teka zuro no dwa lare. Tamari deka majare kajaro, duale a yiji re sire de tumba dua yu laipare. Tama di ma, tama no di saru o di tadi sura pare. No di viria sura pare, di viria de abo nam yan yaw doin and a piancha like. No? Ero viria di tema. Ero viria gongzoa chusa ato jen sureha. Biro gunga, not the di gongzoa. Aumi amaya jin the bo, edi the di. No, the aero tama wayama, gongzo are two jin, viria. Biro, tama the di, gongzo, aumi amaya jin. Biro matama di, sura, or ikagada, would be pure at the e, sura, ikagada. No, ikagada, six year deity, alum, suzi, vira, ayun, the kudema, suzi, ni on, di, ni on, look, be there. See the tape of it, two go better madi luna may be like it. No doubt did the madi, the see the date don't google it, ye chira. Ero, payaga, not the mata madi, the mata madi surare. A ye jire, eri mahadavitana dogdama.
Rupa wasra zanliba ne shinne tamadi pshibari lu pyore. No? Ero, teke letwe tea atu de kajarole, eri rupa wasra stuta zangu, chi kambiro, vipadana shuavare. Sharu di abinama maro zangava pyavare, tapinsma zanu pyatare. Ero, teke letwe shu de kajaro, sharuga, prama zanya piye, vite visara dabyane pyote. Show like the Gajaro Zanliba Pietwara body. Tajo Zanliba must do that Zandi, Zangava Pinsma Zanet, what two body. Payago Danga, Eris do that Zanchi can be my Wipatana, says you body. No, Dajo, the Pau Doya Male, Eddie Diamond says you body. Stoda Zanchi can be Wipan Shute. A gong zoom pitezo, do ya body. No, a gong zoom piada, do ya body. Ero. Sharua tamatama di lu, pure lady in the yama, eri, no tamatama di yad warekama, nezu zanti mayang naye, ubuzara tamadi tito yaware, ubuzara tamadiga, patama zani kani de tamadi body, zano matenai mu, the chulu di jaro, di di eri ma laudim, tinni de hamure shite, ero eri uzara tamadi, a chi yawin, a sick pusine, pa pusin walezuin, soda biore, noja tajuare, no, the Luja Tajuare Gilidari Meshido. Ero Papino Meshida Lelo me in Zangaria Ashilado. With the Wizara Piti Duca Igada Zangalu Core. Through a Nico Pitara. No, Matia on Nico Pitara, say Pusenware. Ero say Pusenwareca, say Gandhi, Emadan Susha Taubare, Alion Tuatebia. No, era jaroma, pau, no pau jitane, so no maveda, charu, tiare, jaumabe. No, sadunga in damu, charu, madibu. No, madibu. Ero, agu kama swing, eri the madi jabu doma, mushunai jabu. No, babilu lezwing, chatin and patama the nida gugaro. Paya bure and di mahoto, don't need her. No, paya bure and diya, lizer on di pitara. The Mata Bauna, Dwet, the Madi two Tomu Dwega, Yijide, Subido, Paya, Nilize, Peter Rebia. I didn't Nilize at the Kuma Madomene. Uma Suvaro, Pound a Paine, the Mate Bobia. No, Masarul and Makevare, Pound a Paine, Sure Hajaro. The Paya Bure and Nimahoto. The Nausiari, T twin and Nibe. No, Ero Dalini Jare Gajaro, Nia Matubu. You know, Quedore Gajaro, Paluma. Sanga Baluma Mayanaimu, Tindi Neswe, the Pound a Pain, Baluma Mayanaimu. No, Ero Sigma, Takare, Ayun the Kudema, Su Saibiro, Shu Dwama, Tazantiga, Dwa Yogdao. Ero Gushunira, Pound a Pain, Ayenshu, Narezwe, Narago, Sepshu, Surekajaro, Ayunga, Mie Pionida. Huna Nare, Humanarez, Ariwan Laishu, Sega, Mie Pione, Shu never the Gulu, Ayun Junior. Penya namle nare niya to shu yare se yare niya shu sura no ero ho shui di shui de ka jaro no ero kwa siga taniya the ma manyin bu manyin tamadi ga ma mi bu no ma mi bu ero ai namit di ya me namit ya pi do ma er ma zan ti tet lu ya da di namit ko blo wa ma ya nai mu tu lu ni de ma jaro no ero ti chu jaro le be anapana ko phaya ni byo ne do shu do shu ba de Lija be shoot. Not Lija be shoot be reka, Kaniga the Madi Yabi, so a viva the Nabe Gude. No, Era lebe, a debe gouda, luere bia. No, a debe gouda, luere, Kaniga ye, daya a debe, why you light or Kaniga, so cannot the puke. Cannot the puke, the Madi, she, Yabi, so era, look debia. No, Paya, the Niyama, the Gulo, no, Mada Deepanana, Duma. Tamada Madi Sura, Zanlibane, Rupa Wasra, Zanlibane, Shinet the Madi, Pipadi, Lu. Tidi Jaja Biotarabe, Benedi, Tamada Madigo, who are, cannot build the Madi look to you are. Tara Dibe called Mara Popia, Tinshara Bolivia, Hogamola. No, Ero Badoa Ulezuroga. We Badana, Shunirekama, Erima, Shida the Madigo, Paya, Kniga the Madilo, don't like that. Ero payasu lure kaniga da madiga, sharua zanya tare pokuga. Kua vipadana shu in zangani toyare. Not the zang mas ruda zanti kua meeting. Tamadi meeting, lin yang gong susha twang tare shu.
ชูบีเด็กค่ะไอ้ที่สังฆ์นี่ถั่วถั่วบีเด็กค่ะจ้าเรามาสังฆ์เราไอ้ที่นั่งไม่มาเวทัวอายุยูได้จานะอายุไม่อยู่ในมือสังยูเอ็นเดียร์ส่วนนั่นตัวไอ้ที่กัตกรรมฐานนั่งไม่กูไปอายุยูได้ตัวถ้าไปส่วนนี่ละถ้าอยากจะรู้วิบัติน่ะชูเด็กค่ะจ้าเองยูนั่นนี่พิจารณาพิจารณาอายุตัวอยู่อะไรเอาถ้าอุดาพิจารณาเมียงจีอะไรพิจารณาเมียนาปีเรามาเอานิสาอานิสาอานิสาตั้งแต่ดูกาดูกาดูกาตั้งแต่ตัวชูอะไร เออลูกชูนี่เลยขาจาโรดียูกาพิจารณาเปียพิจารณาเปียพิจารณาเปียสุดแล้วเอริพิจารณาดูมาละใส่ใส่ไปเราชูนี่อะไรตัวเจ้าแต่คณิกาตมาดีลูกพยาแต่ลูกตัวตรงเลยจ้ะเอรากูขนาดเดียวตมาดีตัวอยู่เลยเลยขาจาโรตมาดีเนี่ยใช่มั้ยมีเลยขาจาโรน้องกูว่าปรมาจุนนั่นเนี่ยเบี้ยมีโนมาเลยมันมีในมาบุน้องชารุกาเอริมาอุจาระตมาดีมั่นมั่นนายยาวตัวเนี่ย เนาะพลาวสวนหัดเตะลาตะเลยส่วนเอริสูชาตอกบาร์เรียนเนี่ยเนาะทัดลาบีเรกาจาโรมีสีบาร์เรกาเรจิมีโรมีอีบาจาเรกาเรจาโรเนาะตัวสูชาโรสูโรเนาะมีสีอ่ะสูเรกาจาโรแต่มีอีจาเรตัวที่พิจารณาบีเรกาจาโรมาเนาะเอร่าเอริตอกบาร์เรียนยังจะมีสีไปทายเนี่ยจีอากุมยันเนี่ยกูชารุมีสีพูดเราจีเรได้อากุมยันเนี่ย โอ้คนยังหูเบ้มาบริสุทธิ์เลยส่วนมีเนี่ยเอร่าได้เบ้บาลเลยที่นั่นยังหูทูพักตัวละน้อทูพักเราไม่ไหนเนี่ยส่วนได้เบ้สิงคโปร์ตมิวลงไม่ไหนเนี่ยอาโอซี่มาเกาหลีบ้างน้อสิงคโปร์ตมิวลงสิเด้แกกูยังข้ามมากูงาตั้งยังเจนเดียบาลีเล่าเนี่ยกูจีมีเนี่ยบ้างตัวบาลีซาร์เรียบ้างงาตัวชาดายลาบ้าง เราสัญญาเรื่องการจาระปูอากงนะน้ออันเลี้ยงกับปูอากงนั่นเองค่ะตมาดีกาเลยเอ็มมาดังไข่เมียตัวละเอ็มมาดังในเนียนตัวละน้อแต่เจ้าเอลูจีเลยค่ะกูข้างนั้นกูใส่ใจเลยแต่ส่วนนั้นเราอุดยุมาอากุมเย็นนะตัวเมียข้างนั้นจีอากุมเย็นเนี่ยเปล่าน้อเราต้องเจ้าเสียเขาเรียบเสียไปจ้ะ วิบัติน่ะชิวดาพยาพิจารณาคู่สิมาอยู่นั้นพิจารณาเมียนพิจารณาเมียนตัวลูกตัวเมียมาเลยเมียงชิวอะไรเอสัตดาเบิดะน้องอาลุงตะคาร์เรน้องว่าเมียนั้นเราอยู่ลูรีน้องดีตรวาดีตรีสันดีอปาเวนตะคาร์เรอะไรอยู่นั้นพิจารณาเมียงชิวชิวไปแล้วอะไรอันนี้สาดูกันนัทละเต็นชิวดาเวทีรอมาตลอดกาลุงนั้นเสียจับลาตะคู่ลุงมาชีเด ยุ่งนะอาลุงอะไรพิบยาดีจีเบสพิบยาดีจีเบสอันนี้สาดยาเบดูขาดยาเบนัดดาดยาเบสุราน้อเทนชาระบอบยาน้อเอริลูตัวบาร์เดน้อแต่เจ้าชารุพาวดอยาน้อยิ่งดากะซันที่ชารุกะน้อชารุพาวชารุกะน้อตัวซันที่ยาอยู่ยาอยู่เดมหุบุที่อันนับหน้าเนี่ยเอราสุดาสัญญาบีละ แกยาบีเอร่าสุราเรขากรรมฐานลีบาเต็มปีเลยสุราเรขาสัวเศร้าเศร้ากรรมฐานลีบาขอบาเลยน้ออดวิญญาณปีญญาณนี่เต็มปีละอดวิญญาณก็รอเอริกิลิตาเรียอดวิญญาณไปเอร่างารู้ยันดูเบรุเอร่ามัทธาบาน้อชารุตาพิโอองนักการเลสซาทาระโมหะเลสซาทาเรเอร่าโลบานเนชารุพิโอนี่เลยเอร่าเดียวเนี่ยเดียวเนี่ยกุ้งอาศัยนบูเจมัดใจใส่นูเรขาเรเอร่าเรขาเร เนาะดียามชิดจาบาร์เรสุราเอร่าโทษานี่เป็นนิจาระเนาะดาลีเนเวลเล่นนี่เลยเปียโลบาโดตาโมหันเนี่ยเป็นเนาะดาเนเวอดีตปัวอดีตตันนี้วิตันนี้ปีนี่เลยฮะเป็นเอร่าเนาะชารุเอริสัญญาตัวเรขาจายเนี่ยชารุดีพักด้วยยาฮันดีอเมชิดเนาะดูพี่อะไรด่าเอร่าสัญญาบีเอร่าเนี่ยมันตัวยาวบี เออมันนาเวียนะแต่สัญญาบีนอกจากวิบัติน่ะเสียชูบัวแต่เราไม่จับบูนอกเอริเทดังปูมีอันเดียวมีสอบยากูได้ยังเลยเบนอกตัวเอริวิบัติน่ะชูดะขนาดเลยชูดะนอกเอริมาชูเกณฑ์ดีมาเบตัวอาลุงเอริอาชีกังลีรีนอกเลวนีรักปูจาระพยายามเป็นนี่พยายามเป็นเนี่ยนอกตัวที่วิบัติว่า ไอ้แม่แม่เด็กสาวนัดดีกันเลยไอ้แม่ปีบุญยาเลยที่นี่มันพยายามเชื่อเลยมาบอกเลยน้องพยายามเชื่อเลยมาสุดท้ายตีจ้าตู้น้องตู้จ้าจ้าเย่ขนาดนู้นน้องตัวพงศ์ปีระดีเปล่า
เออเราก็นานุสันหลุดได้ข้ามาช่วยคนเนี่ยบ้าหลุดไล่ด่าเอริช่วยกว่ากูตัวนิรินทร์รามเนี่ยมาหลุดเนาะมีอะไรอดีตทันจีระงานกันนี่พยายามพี่ยินดีช่วยกว่าเนาะยีสันบีร์อันยาเบกูมีอะไรบ้างสิอันยาเบกูมีอะไรตัวละเนาะมีอะไรตัวละดาวดุนดีเนี่ยพยายามพี่มาเบสัวละเออเราพยายามเอริบริเวณตัวละเนี่ยนี่จะมาตัวเหรอเนาะโซยมาตัวหัวละเนาะ เออสงสารบีเรกาจาโรเออที่ตัวเดียมาเวดัวจันดีเป็นจันดีดีเนี่ยนี่จะเรามาเออตัวปุริยงเป็นตัวละเอริมาโนตุนที่มีอีกตัวมาเก้ามีเชื้อสูตรดันเลยเดอเออหูดงาไอ้จะดีเรียเอริเนี่ยกูตัวเข็นไล่ดาบอบยามีจีมาเข็มเราเอริปอมาไทยนะบอกเลยเนาะกูจะเราสุภาพีไทยนะบอกเลยเนาะหูดงาเราไม่ไทยนะบอกยา เราดูมีสบายเอริมีเชื่อสูงโน่ดีพอดีบริเวณยามมาพิจารณาเด็กค่ะตู้เย่พงกันยาวไปเลยเออเนาะอปราจิตาเปลี่ยนโปรเลยเอริเปลี่ยนบ่มาเตะไทยนะงาพยายามมาพิจารณาเงามาทารอบูเลยเอ็ดรู้ต่อมาดีเปล่าเนาะตัวเย่วิริยะเอริปงสันลูกดาพยายามมาพิจารณาเงามาตีนตีบาซีเว้ยมาทารบูเลยเปล่าเนาะเออ ไทยไล่ด่านเนี่ยมาเจ้ามาเนาะนี่ยามะยามะบานบานบานน้ำเมลเนี่ยมานะมานะเนาะมานะก็สุดเด่นเนี่ยชีลาเราละไต่ดอเราเลยเราดูเย่เนาะดีตัวดีนั่นนั่นเย่เล่นเนี่ยดีเนี่ยมีอยู่ตรงเนี่ยปิดดาบเลยเนาะปิดดาบเลยพยายามเราปิดดาบูเราปีนเนี่ยกาจาเราดูเรื่องเนี่ยกรรมที่ยาวเนาะเออเรามาที่ยาวเนี่ยกาจาเรามาเอาซุ่งจาเรานะมานะก็เออเราตัว นู่นเนี่ยตัวสุดสุดใจเราบอกอย่างเราดีเปลี่ยนง่ายเปลี่ยนมาเดี๋ยวมีเปลี่ยนมาหูมีท่าตัวไหลบ้างนะน้องงานเปลี่ยนงานงานยังยูเมสุดเลยตัวพี่อะไรเด็กอาจารย์เรามาเราพยายามดีบีเราเราตีเปลี่ยนสุดเราเบ้ท่าท่านเนี่ยพี่อะไรเลยท่าท่านชิบารีสุดเราตู้ยาเด็กเบรีอาลูอามันเองอารุเซียก็อารุเซียยังเปลี่ยนเมสุดเราท่ากันจารย์เราบอก เอ้งาก็เนาะกบามีจีวงาตัดดีคำงาตัดดีทูบ้าเม่เออเราเวดันยาเมมบัวมาเดนเนาะตัวเอามาเซมยูลูเร่เนาะดีนอกจากเราตาดมีตาดมีเนาะลูเร่เออเรามาดีมีบียาบาลูเร่เนาะลูเร่ข้ามาตัวเอามีจีวเออเรายีเซจงต้นชาเรามีจีวตัดดีทูบ้าเออเราลูกทาบียาเนาะ เออแต่เจ้าเอริมีจีดีแต่เนาะด่าเจ้าเย่เนาะเจ้าไปเนี่ยเป็นพิเศษสุดละแต่ดีทุบยาบ้าสัมีจีอ่ะตะคาร์เรอุดเนาะเออมีฮีวิโรตะคาร์เรเลวิโรเปรียบเลวิโรอาตาเอ็มรามีฮีเรอาตานี่ทุบเด็กข้าจ้าเอ็มมานาสิตาเรอากุมทับีระมานาบามานาบัตทับีฮาระบอบยาเนาะเปียบีโรมาเอ็มมาเดียไทยโนเมสุดเด็กข้าจ้าโร ตัวจันทร์อาลุงก็ตัวจันทร์เชื่อปาลุงยาเนาะรูปาวาซาจันทร์ลีบาอารูปาวาซาจันทร์ลีบาดิจันทร์เชื่อปาตัวเอ็มบัดดันจวนเจียงลิจิตาจวนเจียงลิจิตาเนี่ยนะสิ่งนี้เลยอยู่นั่นเนี่ยอเบญญ์ตะการเพชรเอเบญญ์ส่วนทุติยเดียนนุขอบาร์เรียสิ่งนี้เดียนบอบยาเจ้าเย่ตีบวารีอารูมิญซีสุเรกาตัวตีบวารีอากุมิญบวาระเนาะมาดี ตู้มีดาบัวกันดีบีดออกุที่การอลีดินจีนกับบาตเต็มบอบยาดีบัวเรียบเปียนโฮใส่จีนเลยมีนวลอะไรอ่ะสมมติชีบุเรียบมีนวลเรนามาเอริมานอดีบัวเรียนดีมิวเนี่ยมีอยู่เนี่ยมะก้าวยุ่งน้ำพิพิอันดีเนี่ยสั่นดีบีดอตัวนี่ละเลยมีเดียบยาน้องชาวเราผู้ยกีเรียร์มีองค์ชัวร์นะน้องอัดเต็มบัวเราดีมาชุกไห้เนี่ยชาวผู้ชาวเราอ่ะอนาคตบัวก็มีนายนั่นเราชุกไห้เนี่ย ปีนี้เราบวชกูเนี่ยเด็กกูยุ่งหนาพิพิอะไรเด็กค่ะเรื่องสันนิราวะมีองค์ชั่วอะไรสันนิราเวชารู้ยุ่งหนาเนี่ยดาวชารู้เตี้ยวรู้เตี้ยวรู้เตี้ยวดีเนี่ยเราไม่ใช่บุปานีเนี่ยชีเลยส่วนยุ่งหนาเนี่ยพิพิอันดีเนี่ยดาวชารู้มาเอร่าโอ้บวชเนี่ยกูยุ่งหนาเส้นเส้นตัวเส้นเนี่ยตัวเส้นไหมตัวไรรู้ได้ตัวเส้นเนี่ยตัวชีนี่จ้าละเนาะเอริยุ่งหนาเส้นกูมีองค์ชั่วอะไร ปีเรกาจารามาตัวตั้งกองยังยาวเดกาจารามาต้องเสด็จบุญมีอาบาซีโนเซนโยไลโดต้องเสด็จบุญลงมีนวาเรดูดีนั่นเดียร์ลงมีนวาเรพยาจารอตัวต้องเสจจาวลาต้องที่มีนเรียบยา
No, mienda biri kajaro, er maha di ape bundari, babilu sinye rale. Era a chong yengo dua, era a yung bu lai dane era. Makaune agudu kandi jau, no di ape bundi yaute, so miyare. Ho ku kaune gudu kandi jau, na bum, yama bundi yaute, so minde. Ta kangaye chugo, ta mienti tuare da bobe. Biro ma tangong yang yauto, ari mudau yang yauto ma, mudau yang. အဲ့တော့တညကိုသုံးညံတော့ခွဲတယ်ဆိုတော့ဟိုမှာညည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 ည
No, เอ่อမျိုးအမြင်သိလာတဲ့ခါကျတော့မြင်သိပြီးတဲ့ခါကျတော့မှာဝိပဿနာရှုတယ်ဆိုတော့ဒါတော့မိုးတောင်းရံကိုငါလို့ဒါကိုကစင်ကြင်နာပဲကိုငါတဏှာကြီးနှစ်နာကြီးကြာသွားရင်ဝိပဿနာရှုတာနှစ်နာကြီးလောက်ပဲရှုတယ်တော့ဘုံမျိုးပဲเนาะအဲ့တော့ဝိပဿနာရှုတာလည်းသိမှန်တယ်သူကစัจ เอริมาเนาะดิเมสเมสิกกะลีซิกกะตะคู่ปิตะคู่ดั้งๆๆๆๆตะคาเรဖြစ်သွားတာမဲ့ညာလေးစိနဲ့အဲ့ဒါကိလေသာအကုန်ပယ်တတ်လိုက်တဲ့အခါဒါယဟန္တာဖြစ်တဲ့ခေါ်တယ်เนาะအဲ့ဒါယဟန္တာဖြစ်ပြီးတာနဲ့တပြိုင်နဲ့ယဟန္တာဖြစ်သွားရင်ကိလေသာအကုန်ကုန်ပြီလေပယ်လိုက်ပြီးဆိုတော့ကိလေသာအတားအဆီးမရှိတဲ့အခါလေးသင်္ချေနဲ့ကဘာသသိမ့်ပါရမီဖြည့်ထားတဲ့ကုသိုလ်ကံရဲ့စွန့်အားကြောင့် เนาะเอ้อตับบิญญุตญาณตะคาเรဖြစ်ပေါ်တာเนาะဒါဖရာရဲ့ညံတော်ခေါ်တယ်တပ္ပုတ္တရညာเนาะတိတိတိထိုက်သမျှအာလုံးတိတယ်ဆိုတဲ့ညံပေါ့ဗျအဲ့ဒီညံရမှာဖရာဖြစ်တဲ့ခေါ်တာပါเนาะအဲ့တော့ဒုဖရာကလည်းဒါအမနာကြောင်းကျိုးညင်ညွတ်တာเนาะသူကဖရာဖြစ်ပုံကလေးကဒါအမနာကောင်းပါလေပြောသွားတာအခုဝိပဿနာရှုတာလည်းဒီတိုင်းရှုခိုင်းတာပဲသူမြင်တဲ့အတိုင်းရှုခိုင်းတယ်ဗျ เนาะเอราซาซาจินวิปัตนาชุติเลยสออกุลุ่นนี่จาเนาะพระญาติก็ชุโลไม่ได้บ่ปูเนาะมาเสียดิ2ซงเสียอะเนาะดิมาดิพุทธานิจเตียชุนี้สออุสอจาเสียอังกฤษหลูยอญาติมาหลูยอดิมาทุบไปถ่าบาเดเนาะเอราแล้วเป็นเสียโตเทรวาทพุทธตักตุมาตรุอกุ2ซินเนาะเอราดิกบากบาเนี่ยฉုံพี่တော့บ่เปีย เนาะအဲ့ဒီမှာစာတမ်းဖတ်ပွဲလုပ်တော့ဆရာစာတမ်းဖတ်ပြီးတော့အဲ့ဒီမှာတင်ပြတာပါတို့เนาะဒါဗုဒ္ဓနိစ္စတရားရှုတာဘယ်လိုရှုရတယ်ဆိုတဲ့ဟာဖောက်တော်ရမှာဒီမှာရှုနေတယ်ဆိုတဲ့အကြောင်းကိုဒါဆရာဒီမှာတင်ပြထားပါတယ်ကဲအချိန်စီပြီးတင်တယ်မှာကိုကနော်အချိန်ကိုနိုင်ထိုးပြီးဆိုတဲ့ခါကျတော့အဲ့တော့ဒီနေ့ကတော့ဆရာတို့ကခရိုင်အဆုံးတိုင်ရင်ဘုရားရှိခိုးကိုမျှဝေပြီးတော့အဆု
Kau macam ni mana pama berada suja, aku taruh tu jadi macam lagi doa, na. Tadi. Kau cina dalam sahaja ni jual pasir boleh, na. Kalau MDR